Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ဒီနေ့တရက်8လ2024ညပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะအဲ့တော့နောက်ဆုံးမှာတော့ကျွန်တော်တို့ပေါ့เนาะ Hotel ကဒီ locate 2ရက်လောက်ကပေါ့เนาะတော်တော်လေးသတင်းကြီးသွားတဲ့ဒီရင်းမာပင်ခင်ပါကာဖအင်အား400ကျော်နေပေါ့เนาะဒီ P3 နေပေါ့เนาะစကားများအချင်းများတဲ့ကိစ္စလေးပေါ့เนาะဒီ video file ကို reaction လုပ်ထားတဲ့ဆရာလေးမြတ်ကျော်ရဲ့ video file နောက်ဆုံးမှာကြည့်ရမှာဖြစ်ပြီးတော့ကျွန်တော်တို့နောက်ထပ် 2,000 တန်ငွေစကူတီဒီရိုက်နေထားတဲ့ကိစ္စပေါ့နော်ဘိုဘန်ကမရိုက်နေပါဘူးဆိုတော့ညင်းထားတဲ့သတင်းလေးရယ်ကျွန်တော်တခြားသတင်းတွေကြည့်အောင်ဖြစ်ပါတော့ဟုတ်ကဲ့ကျွန်တော်အရင်ဆုံးခစ်တစ်ကခုပဲတက်လာတဲ့သတင်းနှစ်ပုဒ်ကိုကျွန်တော်အရင်ကြည့်လာအောင်နော်ချင်းမီနဲ့ကမ်ဘလမြို့နယ်ကအချမ်းဖက်စစ်တပ်လက်အောက်ခံနန်စီရီယံဝန်ထမ်း88ဦးဟာအလင်းဝင်ရောက်လာတယ်လို့ကမ်ဘလမြို့နယ်အောက်နေတာမဟုတ်နော်အုပ်ချုပ်ရေးအဖွဲ့ကပြောပါတယ်ချင်းပြည်နယ်ကမ်ဘလမြို့နယ်ကပြည်သူ့အုပ်ချုပ်ရေးအဖွဲ့ရိစီကိုစစ်ကောင်စီလက်အောက်ခံနန်စီရီယံဝန်ထမ်းတွေအနေနဲ့ရက်60အတွင်းအမြန်ဆုံးအလင်းဝင်ကြဖို့တတိပေးခဲ့ပြီးတဲ့နောက်မှာပဲစစ်ကောင်စီလက်အောက်ခံနန်စီရီယံဝန်ထမ်း88ဦးဟာတတ်မှတ်ထားတဲ့ရက်အတွင်းမှာပဲအသီးသီးအလင်းဝင်ရောက်လာတယ်ဆိုပါတယ်လက်ရှိအလင်းဝင်ရောက်လာတဲ့စစ်ကောင်စီလက်အောက်ခံနန်စီရီယံဝန်ထမ်းတွေထဲမှာလျှက်စစ်ရုံးမြမစီပွားရေးဘဏ်ကျန်းမာရေးဌာနလူမှုဝန်ထမ်းရုံးစတဲ့ရုံးတွေကဝန်ထမ်းတွေအပါအဝင်စုစုပေါင်းနန်စီရီယံဝန်ထမ်း88ဦးအလင်းဝင်ရောက်လာတယ်လို့ကမ္ဘာလက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောထားပါတယ်လက်ရှိမှာလည်းကမ္ဘာလက်မျိုးအဝင်မဟုတ်ဦးမှာ CDF ကမ္ဘာလက်ကချင်းမျိုးသားအလန်နဲ့ CDF ကမ္ဘာလက်အလန်တို့ကိုဒီကနေ့ဩဂလ၁ရက်နေ့မှာပဲလွင့်ထူထားလိုက်ပြီဖြစ်တယ်လို့သိရပါတယ်ခင်ဗျ။ကဲဒီတခါနောက်တဲ့စီပွားရေးသတင်းပတ်မှာတော့ပြည်တွင်းစီပွားရေးဈေးကွက်မှာအမေရိကန်ဒေါ်လာကိုမြန်မာငွေကျပ်9500ကျော်ပြီ။စံချိန်တင်ဈေးနှုန်းမြင့်တက်သွားပြန်ပြီ။အခောက်ရွှေဈေးနှုန်းဟာလည်းတစ်ကြက်သားကိုငွေကျပ်69သိန်းဝန်းကျင်အထိစံချိန်ချိုးမြင့်တက်သွားပြီလို့ရန်ကုန်ရွှေကုန်တန်နဲ့ငွေလဲတိုင်တူကရန်ကုန်ခေတ်တစ်ကိုပြောပါရယ်။ကဲနော်ဘာဘာလို့ဟိုဖမ်းလိုက်ဒီဖမ်းလိုက်နဲ့ဈေးနှုန်းတွေကလည်းဘယ်တော့မှငင်မှာမဟုတ်ဘူးတက်ပဲတက်နေတာပါနော်အဲ့တော့ဘသူအတုံးမကြရလဲဆိုတော့အခုချိန်ဝင်ခံပြီးမှဆင်းလိုက်ပါတော့ဘာကြီးလက်ရှိပြည်တွင်းမှာအကြမ်းဖက်စစ်ကောင်စီရဲ့အဖက်ဖက်ကစီမံခန့်ခွဲမှုအလွဲတွေကြောင့်ရွှေနဲ့ဒေါ်လာဈေးနှုန်းတွေဟာထိမ့်မနိုင်အောင်တဟုန်တို့မြင့်တက်လာနေတယ်ဆိုပါတယ်လက်ရှိရွှေဈေးနှုန်းဆိုရင်လေအခောက်ရွှေတစ်ကြက်သားကိုငွေကျပ်69သိန်းဝန်းကျင်အထိစတင်69သိန်းနဲလာနော်ရွှေဈေးဟာနေ့စဉ်အတက်ကြီးပဲဖြစ်နေတော့ဈေးကွက်ထဲမှာဝရုံ၃ငါးကိုဖြစ်နေကြသလိုဒီလောက်တက်နေတာတော့ရောင်းမဲ့သူတွေကမရောင်းရကြပဲဝယ်မဲ့သူတွေသာရှိနေတယ်လို့ရန်ကုန်ရွှေကုန်းတဲ့အုပ်ကပြောထားပါတယ်တစ်ဖက်ကအမေရိကန်ဒေါ်လာဈေးဟာလဲဇက်တိုက်ကိုထိုးတက်လာနေပြီလက်ရှိဒေါ်လာကိုမြန်မာငွေကျပ်9500ကျော်တဲ့အထိစံချိန်တင်မြင့်တက်သွားပြီကဲနော်ဒါတွေဟာနေတာမဟုတ်ဘူးတိုင်းပြည်စီးပွားရေးကျဆင်းမှုတွေအပြင်စစ်ကောင်စီရဲ့ငွေစကူအစ်စ်တွေကိုမစင်မခြင်းရိုက်ထုတ်မှုတွေကြောင့်မှအခုလိုမြန်မာကျပ်ငွေတန်ဖိုးတွေမကြုံစဘူးတဟုန်တို့ထိုးကြနေတာဖြစ်တယ်လို့ရန်ကုန်မြို့အခြေစိုက်နိုင်ငံခြားငွေလဲလက်ကြီးတိုင်တို့ကပြောထားပါလိမ့်ခင်ဗျ။ကဲအားလုံးကြားကြတဲ့အတိုင်းပဲနော်ကြားလို့တော့မကောင်းအမေရိကန်ဒေါ်လာ9500တဲ့တခါမှမဖြစ်ဘူးဒီလိုဈေးနှုန်းနေနော်အခုကြုံဒီလောက်ပေါ့နော်အတုံးမကျတဲ့ဒီစစ်ကောင်းဆောင်အုပ်ချုပ်နေတာပေါ့နော်ဒီအထက်ပိုင်းပေါ့နော်ဒီခရိုနီခရိုပြားတွေခဏထားလာအောင်နော်ဒီအောက်ကဘာမှမဟုတ်တဲ့လူတွေထောက်ပံ့နေတဲ့လူတွေအန်လဲအန်ဩတယ်ဒီစစ်တပ်ကလူတွေဘလို့အုံနောက်နေမြထောက်ပံ့နေကြလည်းမသိဘူးထောက်ခံနေကြလည်းမသိဘူးသူတို့ဘာပါရောဒီလောက်အတုံးမကျတဲ့ဟာကြီးပေါ့နော်ဒီမှာသူတို့လည်းခံစားနေရတာသိရတယ်နော်ခုနောက်သတင်းတပုတ်မှာဆိုရင်လေဒီ2000တန်ငွေစက်ကူတွေအများကြီးထုတ်ထားပြီးမှာပေါ့နော်ဘဟုဘန်ကအများကြီးမထုတ်ပါဘူးဆိုသူတို့ညင်းနေပြောင်းဒါပေမဲ့ပြည်သူတွေလက်ထဲမှာ2000တန်စက်ကူတွေအများများစွာစီးစင်းနေတယ်ဆိုတာပေါ့နော်သတင်းတွေမှာပြန့်နေပေါ့နော်အဲ့တော့ဒီလောက်2000တန်ငွေစက်ကူတွေအများစွာထုတ်ထားလို့ဒီလောက်ထိရွှေဈေးတွေဒီငွေဈေးတွေအဲ့လောက်ထောင်တက်နေတာပေါ့နော်ကျွန်တော်2000တန်ငွေစက်ကူကိုဘယ်လောက်ထိထုတ်ထားလဲဘောဘန်းဘယ်လိုညင်းထားလဲဆိုတော့တစ်ချက်သွားကြည့်လအောင်နော်ငွေကျပ်2000တန်ကိုတရားဝင်ထုတ်ဝေပြီးပြည်သူလူထုအကြားသုံးစွဲနိုင်ပြီလို့သတင်းတွေထွက်ပေါ်မှုအပေါ်စစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံတော်ဘဟုဘန်ကညင်းဆိုထားပါတယ်အဆိုပါသတင်းဟုံမဟုံနဲ့ကျပ်2000တန်ကိုတရားဝင်လူထုအကြားဖြန့်ဝေမှုရှိမရှိနဲ့ပတ်သက်ပြီးပြည်တွင်းမီဒီယာတခုမေးမြန်းထားတာကိုစစ်ကောင်စီဘဟုဘန်ကပြန်လည်ဖြေကြားထားတာဖြစ်ပါတယ်2000ကျပ်တန်တင်မဟုတ်မှန်ကြောင့်ဥစွာပန်ကြားအပ်ပါတယ်လို့ဗဟိုဘဏ်ရဲ့ဖြေကြားမှုကိုစစ်ကောင်စီတင်ထုတ်ပြန်ရေးဖွဲ့ကအခုလိုထုတ်ပြန်ထားတာပါကဲနော်2000တန်ထုတ်လားဆိုမထုတ်ဘူးတဲ့ပြည်သူလက်ထဲမှာကျတော့အများကြီးစီးစင်းနေတယ်နော်အခုပြောင်းညင်းတာဒီလိုနိုင်ငံတကာနိုင်ငံရဲ့ဗဟိုဘဏ်လို့တကက်ကြီးမားတဲ့ဟိုဘဏ်ပေါ့နော်အဲ့လိုနေရာမှာနေပြီးမှဒီလိုမျိုးပေါ့နော်ပြောင်းလင်းပြောင်းစားလောက်တာနော်ပြည်သူတွေဘလို့ဒုက္ခရောက်လို့လဲစဉ်းစားကြည့်နော်အမစက်ပြီးနားထောင်ကြည့်အောင်နေပြည်တော်မှာတည်ထားတဲ့မာရာဝီစီယရုပ်ပွားတော်ပြီးစီးတဲ့အထိုင်မှန်နောက်ပြီးစင်ဖြူတော်တနည်းပြည့်အထိုင်မှန်အဖြစ်စစ်ကောင်စီက2000တန်ငွေစက်ကူကို2023ခုနှစ်ဇူလိုင်လ31ရက်နေ့မှာအကန့်အသတ်နဲ့ထုတ်ဝေခဲ့ပါတယ်။အဲ့ဒီတော့ကဗဟိုဘဏ်ရဲ့ထုတ်ပြန်ချက်မှာလက်ရှိသုံးစွဲနေတဲ့ငွေစက်ကူတွေကိုအရင်အတိုင်းတရားဝင်သုံးစွဲငွေအဖြစ်ဆက်ရှိနေမှာဖြစ်တယ်လို့လည်းဖော်ပြခဲ့ပါတယ်။
ကျန်တဲ့တောင်းနှံငွေဆက်ကူတေကိုအရေးအတွက်အကန့်အသတ်နဲ့ထုတ်ဝေမဲ့အစီအစဉ်ဟာဟောင်းနှံဆက်ကူတွေနေရာမှာလဲလှယ်ဖို့ဖြစ်တယ်လို့လဲဆိုခဲ့ပါတယ်စစ်ကောင်စီကအကန့်အသတ်နဲ့ထုတ်ဝေခဲ့တဲ့ဆိုတဲ့နှစ်တောင်းနှံငွေဆက်ကူအသေးတွေဟာပမာဏအရေးအတွက်များစွာနဲ့လဲပတ်ပြန့်နှံ့လာကြောင်းရန်ကုန်ရှိစီးပွားရေးအတိုင်းအဝန်းနဲ့ရိုင်းနှိပ်ခဲ့ပေမဲ့လည်းပြည်သူလူထုအကြ
ဒါပေမဲ့ယခုအခါလူတို့အကြားမှာငွေဆက်ကူအသစ် 2,000 ဒန်တွေတဖြည်းဖြည်းနဲ့ပမာဏရောက်ပြီးမြောက်ရှိလာကြောင်းလုပ်ငန်းရှင်ချုပ်ကပြောကြားထားပါတယ်။ဒါအပြင်စစ်ကောင်စီကအခုဩဂတ်လ1ရက်နေ့ကစတင်ပြီးတနိုင်ငံလုံးရှိဝန်ထမ်းနဲ့အငြိမ်းစားဝန်ထမ်းသက်တမ်းခွဲကျော်ကိုလစဉ်ငွေကျပ် 3,000 တိုးမြှင့်ပေးမယ်လို့ကြေညာထားတာကြောင့်2,000 ဒန်ငွေဆက်ကူတွေပိုမိုသုံးဆွဲလာနိုင်ွယ်ရှိတယ်လို့လည်းစီပေါ်ရေးလုပ်ငန်းရှင်အတိုင်ဝန်ကတုံ့တက်ပြောကြားထားပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဘက်မှာလည်းပေါ့နော်တော်လေးစိတ်ပျက်စရာကိစ္စတွေတခုရှိပါတယ်နော်။အဲ့ဒါဘာလဲဆိုတော့ဒီရင်းမပင်ကပကဖအင်အား400က BNI ရင်းမှုကိုအဖွဲ့နဲ့လာဝိုင်းတဲ့သတင်းလေးပဲဖြစ်ပါတယ်နော်။အဲ့ဒီမှာပြည်သူတွေကမကျေနပ်လို့ပေါ့နော်ဆန္ဒပြတဲ့ဟာလေးပေါ့။အဲ့ဒါအဲ့ဒီအချင်းချင်းလေးပြောမယ်ဆိုရင်ဇူလိုင်လ19ရက်နေ့ရင်းမပင်မြို့နယ်ရှိကြဆုံသူရဲကောင်းတွေကိုအလေးပြုရမှာတဲ့။တရင်မှုမျက်လုံးBNRI မျက်လုံးစစ်ကြောင်းတို့က BNRI ကြဆုံးရဲဘော်တွေမပါဝင်လို့ပြောဆိုကြရကစကားများခဲ့ပြီးနောက်ဒေသခံပြည်သူများကရင်းမာပင်ပကဖအလိုမရှိကြောင်းဆန္ဒပြခဲ့ကြသည်တဲ့ထို့နောက်ရင်းမာပင်ခရိုင်ပကဖတရင်12အင်အားပူပေါင်းအင်အား400ခန့်လက်နက်အင်အားအပြည့်စုံပြီးထပ်မံရောက်ရှိလာပြီးမျက်လုံး BNRI ကိုလာဝိုင်းတာကြောင့်ဒေသခံဆန္ဒပြပြည်သူများနဲ့စကားများခဲ့ကြပါသည်တဲ့အဲ့ဒီဖြစ်စဉ်ကိုသိနေပြီးမရိုးသားတဲ့အချို့တွေကပြောင်းပြန်လုပ်က BNRI ကိုပြည်သူများကဆန္ဒပြနေကြောင်းပြောဆိုနေကြတာဖြစ်ပါတယ်တဲ့ပြည်သူတွေကိုဒီလိုမျိုးလက်နက်တွေနဲ့တွားပြီးမှဝိုင်းတဲ့ကိစ္စကအဆင်မပြေဘူးနော်အဲ့ဒီအကြောင်းကိုပြောထားတယ်ဒီဆရာလူမြတ်ကျော်ရဲ့ review လေးကိုချက်ကြည့်လာမှာနော်အာဒီဥစားကြည့်ပြီဆိုရင်တော်တော်လေးပေါ့နော်စိတ်ကအဆင်မပြေလို့ပေါ့နော်စကားတော့ကျွန်တော်အများကြီးမပြောတော့ဘူးဆရာလူမြတ်ကျော်ပြောတာပဲကျွန်တော်နားထောင်ကြည့်အောင်နော်ကားတော့ပြည်သူလည်းနဲ့ချိန်ချောင်းနေတဲ့ခရိုင်ရင်တိပဲဖြစ်ပါတယ်ခရိုင်ရင်တိတဲ့အမေကားမဲကြီးနဲ့ဟာတော်ရင်မဲခရိုင်ရင်တိကားမဲကြီးနဲ့ဟာပြည်သူကိုလက်နဲ့တဲ့ချိန်ချောက်သွားလို့ပါလေဗျာကားမဲကြီးနဲ့ဗျဟာကောင်းဇန်းတယ်ကွာမလို့အန်ယူဂျီအလူတွေတော့မစည်းနိုင်ဘူးဂိုင်းပကပပါလာတွေကစည်းနိုင်တယ်ဟောဟုတ်ပြီအချက်မရှိကျွန်တော်တို့ဗီဒီယိုပြန်ရိုက်နေဖြစ်ပါတယ်ကားပေါ်ကနေအချက်မရှိဗီဒီယိုပြန်ရိုက်နေတယ်ပြေးရလို့ဟောလားပြေးရလို့ဟောလားပြည်သူတွေချိန်ချောက်ချင်းအလုံးမရှိအလုံးမရှိပြည်သူတွေကိုချိန်ချောက်ချင်းအလုံးမရှိကားမဲကြီးနဲ့ပကပပြည်သူပဲပြောင်းလဲချင်းလုံးမရှိလုံးမရှိကြားနော်ကျွန်တော်ချက်ချင်းဝိုးဝေးနေမပြောတော့ပြည်သူအသက်စစ်နေတာမင်းတို့လာမကြည့်ဘာလိမ့်လဲကောင်းမေးကြီးနဲ့ဗျာခရရင်ကြီးအလုံးမရှိရင်မပင်ခရရင်ကြီးလုံးမရှိလုံးမရှိရင်မပင်ခရရင်တက်လို့မရှိရင်မပင်ခရရင်ကြီးလုံးမရှိလုံးမရှိဒီတူပဲပြောင်းလဲတော့သူတွေလုံးမရှိလုံးမရှိဒီတူပဲပြောင်းလဲချင်းဟဲ့လက်နက်ကအစုံကြီးနဲ့ဗျာယူနီဖောင်းနဲ့တနက်နေ့အုပ်ထုတ်တွေကတော့အပြည့်ဒါပေမဲ့စစ်တော်မတိုက်ကြဘူးသခိုင်းတိုင်းပါလေပါကမပါလာပါလေကျတဲ့မကြောက်ဘူးကျတဲ့ရမလာဘူးကျတဲ့ရပါကြီးစီတော့ပြန်လာကျတဲ့ရမလာဘူးပြန်ရကိုကျတဲ့ကဘူးပြန်ရကိုဟာတော်ရီအလန်းနေတော့ကျွန်တော်ဒီအလန်းနေတော့ဘာလဲတော့လာကျတော့ရပါကျတော့ရလာကျတော့ရလာတယ်နော်မစင်ထားတဲ့လက်နဲ့ဒီဝစ်စားတွေအပြည့်စုံနော်ဟိုတုန်းကလို့ဘောင်းမီတူတွေနဲ့ဖက်နဲ့တွေနဲ့မဟုတ်ဘူးနော်ညက်ဖက်နဲ့တွေနဲ့မဟုတ်ဘူးမှာအုတ်ထုတ်တွေကအစအကုန်ပါတယ်နော်ဒါဓာရီကပြည်သူစင်ပေးထားတဲ့ဟာတွေပေါ့နော်အဲ့လိုမျိုးအချိန်မှာပြည်သူတွေမျက်ရည်ကြောင်လို့တာတော့အဆင်မပြေဘူးပေါ့နော်ဟာမပြောပါဘူးဘယ်နဲ့ကောင်စုံကြီးနဲ့မြို့တော်မသိနိုင်တဲ့ပတ်ခပါများရဲ့ချီပြပွဲဟာအဲ့ဒါရတယ်ဘယ်လောက်လူဝင်အားတွေများတာဘယ်စခန်းမှာတိတ်နေလို့မကြားမိတဲ့ဒိုင်းတန်းကပတ်ခပါပါလာပါရင်မပင်ခရိုင်ကကဲကြည့်လို့မကောင်းကြသေးရဲ့လားအရက်ကတို့ကြီးပြည်သူလူထုကြီးပခပပလပပါဖားလူကြီးဘယ်လိုဆုံးမကြပါဘူးဆက်စရာကောင်းလိုက်တာပြည်သူကတဏ္ဍမရှိဘဲမှတော့တတ်သိရှိတယ်ကွာတွေ့လာရောက်နေဟမ်ပြည်သူကတဏ္ဍမရှိဘဲမှတော့တတ်သိရှိတယ်ကွာတွေ့လာရောက်နေဟမ်ပြည်သူကတဏ္ဍမရှိဘဲမှတော့တတ်သိရှိတယ်ကွာတွေ့လာရောက်နေဟမ်ပြည်သူကတဏ္ဍမရှိဘဲမှတော့တတ်သိရှိတယ်ကွာတွေ့လာရောက်နေဟမ်ပြည်သူကတဏ္ဍမရှိဘဲမှတော့တတ်သိရှိတယ်ကွာတွေ့လာရောက်နေဟမ်ပြည်သူကတဏ္ဍမရှိဘဲမှတော့တတ်သိရှိတယ်ကွာတွေ့လာရောက်နေဟမ်ပြ
ကြည်ရကြည်ရပြီးတော့လက်နက်နဲ့ချင်းချောက်တဲ့ကောင်တွေတေချာကြည်ရကြားတယ်နော်တနက်ကင်ပြည်သူပစံနဲ့တနက်ကင်ပြီးတော့ပြည်သူကိုချင်းချောက်တဲ့ကောင်တွေပတ်တော့ချင်းချောက်တဲ့ကောင်တွေတေချာကြည်လားကြည်ရပါခရရင်တိဒီမှာမင်းခရရင်တိခရရင်တိကြည့်ပါလေခရရင်တိပြည်သူကတနတ်မရှိဘူးတတိရှိတယ်နော်မင်းတို့တနတ်ကင်နာပြီးတော့ပြည်သူလူငွေနဲ့တနတ်ကင်နာပြီးတော့ပတ်သုံးလုံးဆိုတဲ့စကိုင်းတိုင်းကကောင်းလीရှက်တဲ့ရင်ချီးစားပြီးတော့ပြေးကြည်ရကားလည်းပြေးဘုဟာကောင်းမင်းနေရောအော်အေယာကွန်းနဲ့နော်မှန်မဲစတေကာနဲ့ဟောတည်သွားမယ်အပကဖာရှက်တဲ့ရင်ချီးစားဟာလို့မှကိုကောင်းကွာပြောတာဟုတ်တယ်ပြောမှာတော်တော်လေးအမှုတို့နော်အတော်လည်းသမားလေးပဲလားဘာလို့လဲဘာလို့လဲဘာထားလဲအလို့ရထားလားဟမ်မမခမင်းကျွတဲ့လက်ပြန်ကြိုက်တာမြင်ဘူးလားခမင်းကျွတဲ့လက်ပြန်ကြိုက်တာမြင်ဘူးလားခမင်းကျွတဲ့လက်ကိုပြန်ကြိုက်တာနော်မလားဖစစ်တက်လို့တော့မလုံးကြနဲ့ဟိုကွာကျွန်တော်တို့လည်းဘာမှမပြောကြဘူးဘာမှမရှာကြည့်အန်ယူဂျီအန်ယူဂျီရေအမလက်နဲ့ဒီအစုံကြီးနဲ့ကြည်ကားလေးနဲ့စခန်းတစ်ခုမှမတိုက်ဘူးအခုတော့စားနေကြပြီရှက်ဖို့ကောင်းလိုက်တယ်တွေ့နော်လူကြီးမင်းတို့တွေ့နော်ကျွန်တော်ဗီဒီယိုဖိုင်နဲ့တက်ပြီးပြနေတာဖြစ်ပါတယ်ကျွန်တော်လည်းပို့ပြီးဟေးအားလုံးတို့မေဟေးဟေးသမိန်ဝေးထားသူတို့ပြောတာတဏ္ဍမရှိဘူးတက်ပြီးရှိတယ်ရှင်းတယ်နော်ဟေးဖက်စစ်တက်တောင်းတော်လန်နေတဲ့ကောင်လေးမင်းတို့တော့ဒီလူကကိုရတယ်မလို့လည်းမြင်ခါပြီးပြီးတူကျူးကျော်နေတာတွေ့ရပါတယ်ခင်ဗျာကျွန်တော်စစ်တမ်းမကြောက်ပဲတို့ကြောက်နေရတယ်စစ်တမ်းမကြောက်ဘူးတို့ကြောက်နေတယ်မကြောက်ဘူးတို့ကြောက်နေစစ်တမ်းမကြောက်ပါဘူးတို့ကြောက်နေလူနေငရောပါပဲနေရဇောဒူဟာလူနေငရောပါနေတကွာနော်လူနေပါကပါဇောဒူဟာလူနေငရောပါလူနေပါကပါဇောဒူဟာအလိုမရှိဘူးကျွန်တော်တို့ဆရာနာရှင်စနစ်ကိုအလိုမရှိလို့အကျွေးကြော်ခဲ့ရတဲ့အတန်တရာလူလိန်ပကဖဇော်ထွန်းအောင်အလိုမရှိဆိုတာဖြစ်လာကဲအန်ယူဂျီအမျိုးသားညီညွတ်ရေးအစိုးရကြီးရေခင်ဗျားတို့ပြည်သူအလူငွေနဲ့ဝယ်ပေးတဲ့ပတ်စံတွေနဲ့တနက်ကင်သားတွေပါသုံးလုံးဆိုတဲ့ဟာကပြည်သူကိုစော်ကပြည်သူကအုံကြွကြွဆန့်ကျင်နေကြလေခင်ဗျားတို့ပါဆက်လုံးပါအဲ့လိုကျွန်တော်ဒီညကမေးခွန်းထုတ်လိုက်ပါတယ်တော့ဗီဒီယိုကိုကြည့်တဲ့ပေးသက်ဖရီမိတ်ဆွေတွေရဲဝော်တွေကောဘလို့ထင်မိယူစပါဟုတ်ကဲ့ဒါကတော့ဆရာလေးမကြော်ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအဲ့တော့ပြောချင်တာနေအများကြီးရှိမယ်လေကျွန်တော်တော့အများကြီးမပြောဖြစ်တော့ဘူးเนาะအားလုံးလည်းသိအတိုင်းပဲကိုပန်ကိုပန်ကိုလန်ထောင်းသူလို့ဖြစ်မှာဆိုလို့ပါเนาะအဲ့တော့ဒီကြောင်းရတယ်ပတ်သက်ပြီးတော့ပြောချင်တာများရှိတယ်ဆိုရင်လည်းကျွန်တော် comment မှာရေးထားပေးလို့ရပါတယ်เนาะအဲ့တော့ဘာပဲပြောကျွန်တော်တို့ကစဆိုရရဲ့ဒီ passive စနစ်ကိုစတင်ခြင်းတော်လာနေကြတာဖြစ်တယ်ဗျာနော်ဒါမျိုးတွေနဲ့လှုပ်လို့မရအောင်ဆိုတဲ့အကြောင်းပြောရင်လည်းဗီဒီယိုလေးကဒီလောက်ပါပဲအဆအဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ